Ingco product တစ်ခုဖြစ်တဲ့ကျွန်တော်ပစ္စည်းအသစ်လေးတစ်ခုနဲ့မိတ်ဆက်ပေးချင်ပါတယ်ဒီကောင်ကတော့ TS 15338 table saw ဖြစ်ပါတယ်သူ့ရဲ့အသုံးပြုပုံတွေကိုကျွန်တော်တစ်ခုချင်းစီလုပ်ပြပါမယ်ပထမဦးဆုံးဒီကောင်ကသူ့ရဲ့ extension အနေနဲ့ဒီကောင်ကိုဆွဲထုတ်လို့ရတယ်ပြီးသွားရင်ဒီဟာတက်သားအကြီးကြီးဖြတ်တဲ့အခါမျိုးကျရင်ဒီကောင် extension အနေနဲ့ဒီကောင်ဆွဲထုတ်ပြီးသုံးတယ်အသေးပုံမှန်ဥစ္စာပဲဖြတ်မယ်ဆိုရင်ဒီကောင်ကိုပြန်သိမ်းထားလို့ရတယ်ဒုတိယအဆင့်အနေနဲ့ကသူ့ရဲ့ဖြတ်တဲ့ဒူးလွှာသွားကိုအနေနဲ့အသုံးပြုလို့ရအောင်လိုချင်တဲ့စကီးကိုဒီကောင်ဆိုရင်လွှာသွားဒူးကို3လမ်းမှကွယ်4လမ်းမှနီးပါးလောက်ထိကိုတစ်ခါတည်းဖြတ်လို့ရတယ်ဒါအမြင့်ဆုံးပေါ့နော်ဒါလို့ကိုကနည်းနည်းပဲသုံးနေတယ်ဆိုရင်ဒီကောင်ကိုပုံမှန်နေထားမျိုးနဲ့ပြန်ချထားလို့ရတယ်နောက်ပြီးတော့သူ့ရဲ့ကောင်းတဲ့ဥစ္စာတစ်ခုကဒီ90ဒီဂရီအပြင်45ဒီဂရီပါစောင်းပေးလို့ရတယ်45ဒီဂရီစောင်းသွားပြီဆိုလေဒီကောင်ကိုလောပြန်ပိတ်ထားမယ်လောပိတ်ပြီးတော့ market map ဆရာမလို့ပဲအတိအကျအသုံးပြုလို့ရအောင်လေးစားလည်းပါရှိတယ်အဲလေးစားပါရှိတဲ့အတွက်အတိအကျပဲဖြတ်လို့ရပါတယ်ဖြတ်ပြီးတဲ့အခါမျိုးကြရင်သူ့ရဲ့တက်မုံတက်ဆတွေကိုတင်းစီထားပြီးအမုတ်အရေးရပါရှိပါတယ်နော်အဲအမုတ်လေးပါရှိတဲ့အတွက်ဖြတ်စတွေပါညာဆိုတာဒီမှာဘေးပတ်ဝန်းကျင်မှာပြန့်နှံ့သွားခြင်းမရှိဘဲနဲ့ဒေသက်စွာရှိနေပါတယ်နောက်ပြီးတော့ဒီကောင်ကိုလွယ်ကူတည်သွားလို့ရအောင်သူ့ရဲ့ဒီတောင်းနှစ်ခုကိုခောက်ပြီးတော့ဒီဘိန်းနဲ့ကျွန်တော်တို့ဒီမှာပါတဲ့ handle နဲ့တာဘိန်းလေးပါGlobal Home Center, one place, get all.